피해 쳤네 아따사션 두바 마솔린 도냐 레리 두때 체케라 옹아의 피해 아피체 보지마 신도 이슈 남은 애 유디소 아수당 바이 So ကျွန်တော်တင်တဲ့သင်ခန်းစာလေးကိုနည်းနည်းပြန်ပြီးတော့ review เนาะလုပ်ရအောင် review ဆိုတာကကျွန်တော်တို့သုံးတာဖြစ်တယ် recap ဆိုတာကဒီလိုတင်တန်းနေမှာသုံးတာဖြစ်တယ်ဟုတ်ပြီလား so recap လို့ကျွန်တော်ပြောမယ်နည်းနည်းပို့ပြီးတော့မှမြင်တဲ့စကားလေးဖြစ်တယ်เนาะ so ကပောက်ချက်အခန်းကြီး1အငယ်29 28ကဘာပြောလဲဖတ်အလုံးနစနေခေါ်နစနေရှိအဲ့ဒီဂရီတော်ကိုသင်တို့အလွတ်ရသွားဖို့အရေးကြီးတယ်တောင်းကျွန်တော်ပြန်ပြောတာဖြစ်တယ်ဘုရားသခင်သည်မိပုံတရအညီတူတူတို့ကိုကောင်းချီးပေးတော်မူ၏ဆိုတော့ဒီနေ့ကျွန်တော်တို့ကဒီအပိုင်းကိုသွားနေတာဖြစ်တယ်ဒါကရည်ရွယ်ချက်ဘုရားသခင်ပေးမယ့်အပိုင်းနဲ့ဘုရားသခင်လှုပ်ဆောင်သွားမယ့်အပိုင်းဒါသင်လူနှစ်ယောက်အကြောင်းတင်နေတာဖြစ်တယ်ဒီဟာအိမ်တော်ကြီးဖြစ်တယ်ဆိုတော့ဒီနေ့များဆိုတော့သူတွေကအိမ်အောင်ပြုတဲ့အခါမှာအရွယ်ရောက်လို့အိမ်အောင်ပြုတယ်ဆိုတာရှိတယ်။သွေးသားကြောင့်အိမ်အောင်ပြုတယ်ဆိုတာရှိတယ်။ပေးစားလို့အိမ်အောင်ပြုတာရှိတယ်။မြင်ပြီပဲ။ဒါပေမဲ့ဒီနှစ်ခုကိုဘုရားသခင်သူ့ရဲ့အကြံစီထဲမှာထည့်ထားသောကြောင့်သင်သည်လူယောက်ျားလူမင်းမဖြစ်တဲ့အခါမှာတာဝန်ရှိ။ဒါကြောင့်ကျွန်တော်မနေ့တုန်းကမနေ့တုန်းကဆိုရင်ယောက်ျားတို့ရဲ့ဖန်ဆင်းခြင်းကြောင့်ယောက်ျားလေးကြောင့်ကျွန်တော်ပြောတယ်။ဒီနေ့မှမိမဖန်ဆင်းခြင်းနဲ့မိမရဲ့တာဝန်ဆိုတဲ့အကြောင်းလေးကျွန်တော်ပြောတယ်။ဆိုအခုချိန်မှာတော့ကျွန်တော်ဘာပြောမလဲဆိုရှင်အိမ်တောင်ဘုရားသခင်ပြုတ်တဲ့အိမ်တောင်ပြုတ်ခြင်းအကြောင်းလေးကျွန်တော်နည်းနည်းပြန်ပြီးတော့မှပြောချင်တယ်โอเคဆိုကပောက်ချံခန်းကြီးနေအငယ်27ကနေစပြီးတော့မှပြန်သွားကြအောင်ရလားသောကဘုရားသခင်သည်လူကိုကြီးသောအချင်းဖြင့်အိတ်စေတော်မူ၍လူသည်အိတ်ပျော်စေ။နာယောချောက်ကိုဘုရားသခင်ထုတ်ပြထိုအယိုးအစားအသားကိုစိစက်တော်မူ၏ဆက်ဖတ်ရအောင်22လူရှိရာသို့ဆောင်ခဲ့တော်မူ၏23လူကလည်းယခုဤသူသည်ငါအယိုးတဲကအယိုးငါအသားတဲကအသားဖြစ်၏လူတဲကထုတ်သောကြောင့်သူကိုလူမင်းမောက်ခေါ်အပ်သည်ဟုဆိုလေ၏24ထိုအကြောင်းကြောင့်ယောက်ျားသည်မိမိကိုမိပါကိုစွန့်၍ကိုခင်ပေါ်၌မိဝဲသဖြင့်ထိုသူတို့သည်တရားတကိုယ်ကြီးဖြစ်ရလေအဲ့တမဲထားထားပြပါ24ကိုထားထားပြပါဆိုတော့24ကြည့်ဆိုတော့အိမ်အောင်ပြုတ်ခြင်းလို့ပြောလာတဲ့အခါမှာဘုရားရှင်ကားတဲ့လူကိုအိတ်ခိုင်းပြီးတော့မှမိမကိုနိုင်ရုံးနဲ့လုပ်တယ်ပြီးတော့မှဘုရားကိုတော်တိုင်ကသူ့ကိုဘယ်ခေါ်လာလဲလူယောက်ျားစီခေါ်လာတာဖြစ်တယ်ဟုတ်ပြီလားမှတ်မိတယ်နော်လူယောက်ျားစီကနိုင်ရုပ်ထုတ်တယ်မိမကိုနိုင်ရုပ်အဖြစ်လုပ်တယ်ပြီးတော့လူကိုတိုင်ဘုရားသခင်ကိုတော်တိုင်လူမိမစီခေါ်လာဒါတော့မဟုတ်လို့ငါအယိုးတွေကအယိုးငါအသားတွေကအသားမနေ့ကဆက်ချင်းပြပြီပြီးတော့မှဆက်ပြောတဲ့အရာကထိုသူနှစ်ဦးတို့သည်ထိုအကြောင်းကြောင့်လာပြီနော်တိစာကြည့်ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ဆိုတော့ကိုမိဘကိုစွန့်တယ်ပြီးမှခင်ပွန်းတယ်နဲ့မိဝဲသဖြင့်ဟုတ်လား
ဆိုတော့ဇနီးတဲ့နဲ့မိဝဲသဖြင့်သူတို့ဒီဘာဖြစ်လာလဲတသားတကူဖြစ်စဉ်းစားကြည့်အောင်တသားတကူရဲ့ဖြစ်တယ်ဆိုတာဘုရားသခင်ကသူတို့မင်္ဂလာဆောင်ပေးလို့တသားတကူဖြစ်တယ်ဆိုတဲ့စကားမှန်တယ်သို့တော့တသားတကူရဲ့ဖြစ်ဖို့ရတဲ့အစ်စ်နေရှိအဲ့ဒီစိတ်ကဘာလဲဆိုတော့ကိုမိဘကိုစွန့်ရတယ်ကိုရီးယားလိုမျိုးပေါ့နော်ကိုမိဘကိုစွန့်တယ်ဆိုတော့ကင်ချီလေးနဲ့သမီးလေးနှစ်ထုပ်လောက်လုပ်ပြီးတော့မှတောင်ပေါ်မှာရှိတဲ့ဂူထဲမှာထားခဲ့တာကိုပြောတာမဟုတ်ဘူးကိုမိဘကိုစွန့်တယ်ဆိုတာဘာကိုပြောလဲဆိုတော့တင့်ရဲ့ influence လို့ခေါ်တဲ့တင့်ကိုအုပ်ချုပ်ထားတဲ့အရာတင့်ဟာအိမ်တော်မကြခင်မှာမိဘစကားကိုနောက်ထပ်မလိုလားမလိုလားမိဘစကားနောက်ချောင်းအောင်မိဘယူသေးရမယ်မှန်လားမှန်လားမှန်တယ်ဒါပေမဲ့အိမ်တော်ကြပြီးသွားရင်မိဘကိုစွန့်ရပြောချင်တာမိဘစကားထက်ဘုသူစကားကိုနားထောက်ဖို့လိုလဲဆိုတော့တင့်ကိုစဉ်းဖြတ်စဉ်းစားခိုင်းတာဖြစ်တယ်အဲ့တော့ဒါကြောင့်မလို့တင့်အသက်တာထဲမှာတသားတကူတည်းဖြစ်ဖို့ရန်အတွက်အာရှလူတွေကမိဘကိုမစွန့်ဘူးစွန့်လားမစွန့်တဲ့ပြင်အဲ့အိမ်မှာသွားနေကြတာဆိုတော့အိတ်ခန်း၃ခန်းဆိုရင်သာသမီ၃ယောက်သူ့မိန်းမနဲ့ကလေးတွေပါထည့်ထားဆိုတော့အိမ်တရအိမ်သား၃လုံးရံဖြစ်ကောမနေ့ဆိုရံနေဖြစ်ကြပြီအမွေခွဲတော့ပူဆိုးရမဟုတ်လားဟုတ်လားဆိုတော့တမချန်းစာတသားတကူတည်းဖြစ်ဖို့ရန်အတွက်ကိုမိဘကိုစွန့်နေဆိုတာက influence လို့ခေါ်တဲ့မိဘရဲ့အရေးအောက်ကစွန့်တော့ပြောတာဖြစ်တယ်မိဘရဲ့ဩဝါဒအောက်မှာမရှိဘူးမိဘကိုယူသေးရမယ်မိဘရဲ့ဩဝါဒအောက်မှာမရှိဘူးဘယ်သူအောက်မှာရှိတယ်လဲဒါဆိုရင်ရင်ကျူလာဘုဒ္ဓအောင်မရှိတယ်လဲဆိုတော့တစ်ကောအခန်းကြီး7ကိုရီတော်အစားပထမဆုံးအခန်းကြီး7တွားရအောင်ဘုဒ္ဓအောင်မရှိတယ်ဆိုတော့ပြောမယ်ရတစ်ကောအခန်းကြီး7အငယ်၃စင်နာချီအောင်ကဲအိမ်တော်ရှိတဲ့လူမယားနှစ်ယောက်တက်စုံလောက်လာပေးပါလားကျွန်တော်စီနော်ဆိုတော့ပုံစံလေးနဲ့ပြချက်တော့ခတ်နုနုလေးတွေပေါ့ခတ်နုနုလေးပေါ့ဘာလို့ဆိုတော့ကျွန်တော်ဘုရားသခင်ကိုလည်းခေါ်မယ်ယေရှုလည်းခေါ်အောင်မယ်သူ့ရောက်ခေါ်မှလည်းခေါ်အောင်မယ်ဆိုတော့ခတ်နုနုပေါ့နော်ကဲလာမင်းတို့တားလို့နှစ်ယောက်လာလာသူတို့အမှုဆုံးပေါ့လက်ခုတ်တီးပေးပါလက်ခုတ်တီးပါနော်ဆိုတော့ဟုတ်ပြီဒီတော့မပနေလိုက်ဒီပေါ်နေရာသိရှိမှမထင်ဘူးဆက်တယ်ဟောတက်လို့တရားတက်လို့တက်လိုက်တက်လိုက်โอเคဆိုတော့သမီးကဟိုဘက်နာမခဏနောက်မှလာမင်းလာပထမဆုံးဘုရားသခင်ကလူယောက်ျားကိုဖန်ဆင်းတယ်တဘောတူလားဖန်ဆင်းပြီးတော့မှသူ့အားဖြင့်အနွန်ရုပ်ထုတ်ပြီးတော့မှမိမလူမိမကိုဖန်ဆင်းတယ်ပြီးတော့မှသူတို့နှစ်ဦးကိုသသားတကူလည်းဖြစ်စီတယ်တဘောပါပြီလားကောင်းပြီဒါပထမတော့အိမ်တော်တယ်အခုချစ်ကအားလုံးကမိပါရှိလားမရှိဘူးလားရှိတယ်ကဘာဦးကျမ်းမှာမိပါမရှိဘူးအဲ့ဒါလူအာဒမ်မှာမိပါမရှိဘူးဘုရားသခင်ပဲရှိတယ်သို့တော့အဲ့စကားကိုရေးထားတယ်ထိုနည်းတူဆိုပဲမာကုအခန်းကြီး30မှာလည်းဒီတိုင်းပဲရေးထားတယ်အပြိုင်ခေါ်တယ်ကျမ်းပြိုင်မှာဓမ္မသစ်မှာမာကု30ဓမ္မဟောင်းမှာဒီမှာပေါ့နော်ဆိုတော့ပြောချင်တာကမိပါကိုစွန့်ပါလို့ပြောလာတော့ကြောင်းတစ်ကောအခန်းကြီး7အငယ်3ကဘလို့ပြောလဲဆိုတော့ယောက်ျားဤခေါင်းကခရစ်တော်ဖြစ်ဒီကို၎င်းဒါဆိုရင်ယောက်ျားရဲ့ခေါင်းကခရစ်တော်ရှိလားမရှိလားသူရှိမှာဒီဘက်လက်ဒီဘက်လေးဒီလိုဒီဟုတ်ပြီလာခရစ်တော်တယောက်လောက်လာပေးပါလားမိုးစိတ်ပေးမပါလဲရတယ်လာခရစ်တော်တယောက်လောက်ဟမ်ခရစ်တော်နည်းနည်းပုတ်နေမှာဆိုတော့โอเคဟုတ်ပြီတမန်တမန်ရလိုက်ဟုတ်ပြီဆိုတော့ဒီဟာကတင်ကြည့်လို့ရှိရင်ယောက်ျားရဲ့ခေါင်းကဘာလို့လဲခရစ်တော်ဟုတ်ပြီနော်မိန်းမရဲ့ခေါင်းကမိန်းမနော်မနေအရေးကြီးလားမကြီးဘူးလားဆိုတော့သူကမုတ်ဆိုးမှာပါဥပမာပြောပြမယ်
မောဆိုမသားဆိုတော့မောဆိုမကြီးကငငယ်ရွယ်နဲ့ခင်မိုးတဲ့ဆုံးသွားတယ်။သားလေးက9နှစ်ပဲရှိသေးတယ်။ရုံးကံပြီးတော့မှသွားရတယ်။အလုပ်တွေလုပ်ရတယ်။သူများနိုင်ငံမှာသွားပြီးတော့အလုပ်လုပ်ရတယ်။ပတ်စံပို့ပြီးတော့ဖိုးဖွှန်းထားတယ်။လူလားမြောက်ပြီးဆရာဝန်လေးဖြစ်သွားတယ်။ဥပမာပြောပြ။သူ့မေချစ်မလားမချစ်ဘူးလား။ချစ်တယ်။ဒါပေမဲ့ဆရာဝန်လေးလည်းဖြစ်လည်းဖြစ်တော့ကလေးမလေးတဲ့ဟာလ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 ာဖြစ်နေရောနော်။ဘီနာမရှိလားမရှိဘူးလား။ရှိတာပေါ့။ဆိုတော့အချိန်လဲတန်ကော MBBS ဘာညာရဲရလဲပြီးလဲပြီးရောနှစ်နှစ်လောက်စောင့်ပြီးတာနဲ့သူကမိမယူလိုက်ကော Okay မိမယူလိုက်လို့ရှိရင်အဲ့ဒီရောက်ခမအရာပျော်တာလားမနာလို့ဖြစ်မှာဘာဖြစ်မလဲငါဖြင့်ခါကျိုးအောင်ဖြစ်အသားရေတော့ပြန်မချောက်သေးဘူးဟာအလုတ်လုတ်ထားရတာဒီကလေးမလေးအညွန့်ခူးသွားတယ်ပြောမလားမပြောဘူးလားပြောမလားမပြောဘူးလားပြောမယ်ဒါဆိုအိမ်တော်သားရမလားဘလို့ပြောပြဆိုငါသားအမေရလေးမင်းကိုကြည်ထားရခဲ့တာနော်တောက်လျှောက်ကြည်လာခဲ့တာဟုတ်တယ်နော်ဒါကြောင့်ဘလို့မိမယူရင်လေအမေကိုလှုပ်ကျွေးတဲ့ကျွေးမှရှာနော်ဟုတ်ပါတယ်ရှာပါတယ်ဒါပေမဲ့ဘလို့မှရှာလို့မရဘူးကဘာမှမရှိဘူးရှိလားမရှိဘူးမရှိနိုင်ဆိုတော့ဘာပြောမသိလားနင့်မိမလေးမနဲ့6နှစ်ထားလို့ရှိရင်ကြည်စမ်းခေါင်းမဖိလာဘူးလာပြီနေမိမထလာလို့ရှိရင်ဂရင်ရှင်းတာကောင်းလဲမကောင်းဟင်းချက်တာအမေချက်တာပိုကောင်းတယ်အကုန်လုံးသူ့တွင်လာမတွင်ဘူးလားတွင်မလားမတွင်ဘူးလားတွင်တယ်ဒါဆိုရှိရင်သူ့မှာအမေရှိလားကဲကဲအမေတယောက်လားဘီလိန်ခမ်းမှာလုခိုင်းလို့ဒီထဲမှာအချောဆုံးလို့သတ်မှတ်တယ်လို့လာခဲ့အလကားပြောတာပါလာဆိုတော့ခဏလေးယေရှုဟုတ်ပဲတူဟုတ်ပဲအဲ့ဝေးအဲ့တိုက်တူကဲအမေရတယ်မလားသူဒီအိမ်တော်မချခင်ကမိဘစကားနားထောင်မလို့လားရှုပ်ဒီတော့ပြီရပြီမိဘစကားနားထောင်မလို့လားသူ့ရှိမှမိဘရှိလားရှိတယ်ဒါပေမဲ့အဲ့ဒီမိဘရှိခြင်းဟာသူဒီလူပြိုအပြိုဖြစ်တဲ့အချိန်ဖြစ်တယ်โอเคတို့တော့သူကဇနီးတယ်ယူလိုက်လို့ရှိရင်ပဋိညင်ဖြစ်သွားတယ်သူဒီဇနီးတွေကိုစပြီးတော့အိမ်တော်ပြုတ်တာနဲ့ပဋိညင်အဲ့တော့ဆောက်တင်မယ်နော်ဘီတင်မယ်ဟဟလာဆိုတော့သူဟာဇနီးတွေယူလိုက်ရင်ပဋိညင်ဖြစ်တော့ကြောင်းသူကအဲ့လိုဆက်နေလို့မရဘူးလို့ပြောတာဖြစ်တယ်တော့ကိုရင်သူ7ကဘာပြောဆိုသူ့ရဲ့ဦးခေါင်းကတဲ့ယောက်ျားရဲ့ဦးခေါင်းခရစ်တော်ဖြစ်တယ်လို့ပြောတဲ့အခါမှာမိဘကိုဘာလို့ ਆ မလဲစွန့်၍မိဘစကားကိုနားမထောင်ရတာမဟုတ်ဘူးမိဘရဲ့အရေးအောက်မှာမရှိရဘူးตา6နိုင်ရောက်ပြန်လာเนาะအဲ့ဒါထက်ဟုတ်ပြီเนาะဖယားစကားကိုပူနာထောင်းအောင်ပြောတာဖြစ်တယ်ဒါဆို तू က reposition လို့ခေါ်တဲ့အရာကိုလုတ်ကိုလုတ်ရမှာဖြစ်တယ် तू ဘာလုပ်မလဲယေရှုကဒီနေ့ကအမေနာမှာက तू ကအိမ်တော်ကြပြီဆိုရင်အမေယေရှုတင်နေကျွန်တော်ခုအိမ်တော်ကြပြီကျွန်တော်ရဲ့စကားတို့ကျွန်တော်ခံယူရမယ့်အရာခရစ်တော်ရဲ့ဩဝါဒဖြစ်တယ်အမေရဲ့ဩဝါဒမဟုတ်အမေဩဝါဒတော့အမေကိုယ်တည်းအကောင်းဆုံးလုပ်ပေးတာမှန်တယ်ခြေဆုပြုရမယ်ယူသေးရမယ်ဒါပေမဲ့အမေကနစ်တမီးကနစ်မိမမကောင်းဘူးနစ်မိမကြည့်လို့ကငါမရဘူးနစ်မိမမနဲ့စိုးရိမ်မထဘူးဟိုအဖေငားတယ်ထတာလည်းမနဲ့စိုးရိမ်မထဘူးနော်အလှပြင်ထားရင်လည်းမလှဘူးဘာလို့လဲဆိုသူကခံစားလို့ဖြစ်တယ် Okay ဆိုတော့ဒီယောက်ျားကပညာရှိရမယ်အမေကိုချစ်လားလေးစားရမလားပန့်ပိုးရမလားအကုန်လုံးရမယ်ဒါပေမဲ့ဩဝါဒခံယူလို့မရအောင်အဲ့ဒါပြောတာဖြစ်တယ်အမေရဲ့အောက်မှာဩဝါဒခံပြီးတော့မှဘာပြောကြလဲဆိုမြန်မာပြည်သားအမေဆိုတာတယောက်ပဲရှိတယ်ကဘာမှာနောက်တယောက်ရှာလို့မရအောင်မရားဆိုတော့ကြိုက်တလို့ရတယ်ပြောတာရှိလားမရှိဘူးလားမှန်လားမှားလားမှားတယ်မရားဆိုတာဖရာသခင်ပေးတာတပါးလေးပဲအဲ့ဒါတည့်ရဲ့တသက်လုံးပဋိဉ္ဇဉ်ဖြစ်တယ်အာမင်ဆိုပဋိညင်ပုံမှာကျွန်တော်ရက်တဲ့အရာနဲ့ခံစားမှုပုံမှာရက်တဲ့ဟာသိခွာပါလိမ့်မယ်။ဒါကြောင့်မလို့တမာချစာသူ့တင်နေမိပါကိုစွန့်၍ဟောပဲရွှေ့လိုက်။ကိုခင်ဘုန်းနဲ့မိဝဲသဖြင့်သူတို့တဦးတို့ဒီတသားတကူတွေဖြစ်တယ်။ပြောချင်တာသူတို့တသားတကူတွေဖြစ်ဖို့ရန်တဲ့ဘုရားသခင်အလိုတော်ကိုဆောင်ဖို့ရန်အတွက်သူ့ရဲ့ဩဝါဒကယေရှုစီကလာတဲ့ဩဝါဒဖြစ်ရခရစ်တော်စကားကိုကြားတဲ့အခါမှာ
မိဘကိုမစွန့်တဲ့သူရှိတယ်ဒါကြောင့်မလို့ကျွန်တော်အာရှပူဆိုးတယ်အာရှလူမျိုးက3 generation တိုင်ထဲမှာနေတယ်လीနော်အရေးတော့မကြီးပါဘူးဒါပေမဲ့ရောက်ခမတွေတင်သားရောက်ခမဖြစ်ရင်တင်လဲနားလဲပြေးလိုက်ပါအလိုက်တိလိုက်ပါလို့ကျွန်တော်ပြောချင်တယ်တိုင်ထဲနေပေမဲ့သူ့ဇနီးတဲ့သူ့မိသားစုတော်တော်မရှုပ်နဲ့မိမကဆရာဝန်ယောက်ျားအင်ဂျင်နီယာသဘောမတူအမေကကလေးမလေးအမေကလုံးဝသဘောမတူလက်တွေ့တော့အဲ့ဒါဆရာတက်တာမရှိခိုးပြေးကြတယ်ဆရာဝန်မားတယ်တနာပါတယ်ဆရာဝန်မားထွက်ပြေးရခိုးပြေးရဆိုနော်ယောက်ျားအင်ဂျင်နီယာတကယ်ပညာတတ်တယ်လေအဲ့တော့ဘာဖြစ်လို့ဆိုမိမတရုတ်မှာယောက်ျားကရင်ဆိုတရုတ်ကသဘောကနော်ဟိုတေုတ်ချင်းချင်းပဲယူစီချင်းနေဆိုရဲအတွေ့ကိုဖြစ်ပါလိမ့်မယ်ထင်တယ်ဘာလဲတော့မသိဘူးတဘောမတူတော့ခိုးပြေးသွားခိုးပြေးတော့ဒီရောက်ခမဘာလဲလို့လဲသိလားလက်ထပ်ပေးလိုက်တယ်လက်ထပ်တဲ့နေ့ကစပြီးကတိနဲ့မတူပါအိတ်တယ်ပြတ်ကောငါလက်ထပ်ပေးတယ်ဒါမဲ့ငါမစင်းဘူးဒီကတိဘောကငါလည်းဒီမှာအိတ်မယ်ဆိုပြီးတော့မှအဲ့တော့နောက်ဆုံးမိတ်တော့အဲ့ယောက်ျားဘာလို့သိလဲယူရီယာကိုလာရောယူရီယာထွက်လာနောက်ဆုံးမိတ်တခြားနိုင်ငံထွက်သွားပြီး refugee လို့နေဖီတော့မဟုတ်ထွက်သွားပြီးတော့မှသူ့မိမကိုခေါ်တယ်အားလုံးမောင်ဆန်ငါးနှစ်လောက်ကြာပြီးမှပဲဆရာရဲ့အခုမှပဲကျွန်တော်မိမရတော့တယ်အေးဟုတ်တယ်ဟုတ်တယ်တခါလေးမှတချို့ရောက်ခမတွေရာလေနော်အရာစိတ်ကြီးတဲ့ရောက်ခမရှိလားမရှိဘူးလားကိုသားကိုချစ်လို့ကိုသမီးကိုချစ်လို့ဗိမဲ့တင်းဒီရောက်ခမဖြစ်တင်းဒီယောက်ျားဖြစ်လို့ရှိရင်ခင်မိုးတယ်ဗောနော်တင်းကိုယ်တိုင်ကတတ်ချီရှိစွာရွှေ့တတ်ဖို့အရေးကြီးတယ်အမေဘာလို့လဲဆိုတော့ဒီပဋိညင်ကိုကျွန်တော်သင်မယ်တော့ပြင်ဟုတ်ပြီလားဒီပဋိညင်ကိုမသင်ခင်မှာသူ့အရေးဆုံး principle မိပါကိုစွန့်၍ကိုခင်ဘုန်းနဲ့မိဘသဖြင့်တသားတကူကြီးဖြစ်တယ်အာမင်ဒါဆိုလို့ရှိရင်သူ့ရဲ့ဥဆောင်ခြင်းကဘုရုရှိသွားတယ်ခရစ်တော်ဖြစ်သွားတယ်တော့ခရစ်တော်ရဲ့ဥဆောင်ခြင်းနောက်မှာလိုက်သွားရင်အောင်မြင်သောအိမ်တော်ကြီးဖြစ်မှာဖြစ်ဘူးလားလူမှုရေးနဲ့လူမျိုးရေးနောက်မှာနေလိုက်တဲ့ခါမှာတော့နည်းနည်းခက်ခဲမှုကဘာလို့လူမျိုးတွေကမတူလေနော်ယဉ်ကျေးမှုတွေမတူကြအောင်ကျွန်တော်မြန်မာပြည်မှာရှိတဲ့ယဉ်ကျေးမှုနဲ့အနောက်နိုင်ငံမှာရှိတဲ့ယဉ်ကျေးမှုတူမမတူပဲမဟုတ်လားဒီထဲမှာအမျိုးသားတွေနော်ဇပင်းဝါဝါဖြူဖြူဩစတြေးလျမလေးလိုချင်တဲ့လူရှိလားယူရဲတဲ့လူရှိလားယူရဲတဲ့တတိရှိလားဟမ်ဟမ်ရှိလားရှားတယ်နော်တော်တော်တည်တည်မယူကြဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကြားဖို့လက်ခုပ်တီးပေးရသူတို့နော်လက်ခုပ်တီးပေးရကြားရှိကောင်းကြည့်ပေး Thank you ဆိုတော့ဒီနေ့ကျွန်တော်တို့ကဆုံးဖြတ်မှာကျွန်တော်အိမ်တောင်ပြုတ်တယ်ဆိုတာကျွန်တော်အမေဖေရှိတယ်ကျွန်တော်ဇနီးတယ်မှာအမေဖေရှိပေမဲ့လေးစားခြင်းကိုလုပ်ရမယ်ယူတည်ခြင်းကိုလုပ်ရမယ်ပံ့ပိုးခြင်းကိုလုပ်ရမယ်ဒါမဲ့ဩဝါဒခံယူလို့မရမခံရဘူးကယူဘူးလို့ဆိုပြီးအပြတ်ဖြတ်တော့ပြောတာမဟုတ်ဘူးဖရာသခင်ရဲ့ဩဝါဒနဲ့ဂလန်ဆာလာရင်ကိုကယက်တည်ရဲ့ဖို့အရေးကြီးတယ်။ထိုနည်းတူဆိုပဲကိုကယောက်ခမဖြစ်တယ်ကိုသာယောက်ခမအမိအနေနဲ့ယက်ပြီဆိုလို့ရှိရင်လည်းအလိုက်တည်တတ်ဖို့အရေးကြီးတယ်။လိုက်လိုက်မရှိောနဲ့မရှုပ်နဲ့။ဘာကြောင့်လဲဆိုတော့ဖရာသခင်ကသူတို့နှစ်ဦးကိုတသားတူကလေးဖြစ်ဖို့ရန်အတွက်အလိုတော်ရှိတဲ့အခါမှာမိဘကိုစွန့်ခိုင်းတာဖြစ်တယ်။ Okay ဆိုတော့ဒီနေ့ဖရာသခင်ကဘာဖြစ်လို့မိဘကိုစွန့်ခိုင်းပြီးတော့တသားတူကလေးသူ့စကားကိုနားထောင်စေတာလဲ။တကောခိုင်းစစ်တဲ့အငယ်3ကဘာကြောင့်တာကိုပြောရလဲမဖတ်တော့เนาะအဲ့ဒါဖတ်ပြီးသွားပြီဟုတ်လားဆိုတော့ဒီနေ့တင့်အသက်တာအဲမှာဘုရားရှင်ကကို့မိပေါအိမ်တော်ပြုတ်တယ်ဆိုတာဟာအိမ်တော်ပြုတ်ခြင်းကိုကြည့်တော့ဘုရားသခင်ကသူတို့ကိုနှစ်ဦးကိုနှစ်ကဲအခန်းငယ်23ဖတ်ရအောင်အခန်းငယ်တကောမဟုတ်လေကပောက်ချံအခန်းကြီး2အငယ်23ဆိုဘုရားသခင်ပေးထားသောမိမဖြစ်သောကြောင့်လူအာဒံကငါအယိုးတဲ့ကအယိုးငါအသားတဲ့ကငါအသားလို့သိတယ်โทนี่ตูซอပဲဒီအရာကိုစုံဖက်ပြတာဘာလို့လဲဘာလို့စုံဖက်ပြလဲဖယားသခင်ကိုတော်တိုင်ခေါ်ဆောင်လာပြောလားမပြောလားဒါဆိုလို့ရှိရင်အိမ်တော်ပြုတ်တယ်ဆိုတာ
ဖယားသခင်ပါလာမှာပါဘူးလားဖယားသခင်ကတို့နှစ်ဦးအတီးပြုတ်ပေးတာလားဟုတ်လားမဟုတ်လားဒါဆိုလို့ရှိရင်ကျွန်တော်မာလခိအခန်းကြီးနှစ်ကိုကျွန်တော်တွားရအောင်မာလခိရှိတာသိလားကျမ်းစာအုပ်ထဲမှာဟမ်သိလားမဟာရေနောက်ဆုံးမှာရှိကဲတာကြည့်အောင်မာလတိခါကြီးနေအငယ်14ခန်းကြီးနှစ်ငယ်14ကဘာပြောလဲဆိုတော့မာလခိနှစ်14မှာဘာပြောလဲဆိုတော့เนาะဖဲကြောင့်နီးဟုတင်တော့မင်းလေတင်အသက်ပြိုစင်ခါလက်ထပ်ရဲ့နောက်တဖန်တစ္ဆာမဆောင်ပြစ်မြားသောမရတဖက်နဲ့တင်တဖက်နဲ့ထောက်ရဖျားသည်တက်တည်ဖြစ်ကြော်မူ၍ထိုမရသည်တင်အဆွေခံပေါ်ဖြစ်သောတင်ဖွဲ့သောပဒိန်ရင်နဲ့ဆက်ဆိုင်သောအရာဖြစ်တယ်ဆိုတော့ပဒိန်ရင်ဆိုတဲ့စကားလုံးတုံးတယ်ဘာလဲပဒိန်ရင်ပဒိန်ရင်ဆိုတာဖျားပါတဲ့အရာအားလုံးကပဒိညင်ဖြစ်တယ်လူယောက်ျားလူမိန်းမဖျားပါတယ်ဒါဆိုတင့်အိမ်အောင်ပြုတ်တဲ့အခါမှာတင့်ဥစ္စာဘယ်မှာလဲပါလာတယ်တဲ့မတင့်ဥစ္စာပါလံပေါလားဘယ်နာမှာလဲတင့်ဥစ္စာဘယ်နာမှာတင့်ဥစ္စာပါလာမပါဘူးဝိညာဉ်သမားကြည့်မပါဘူးဖျားပါလားလူယောက်ျားပါလားလူမင်းမပါလာဒါဆိုအိမ်တော်ပြုတ်တာဘုရားသခင်ပါတယ်ဟာလေလုယာဘာလို့လဲသူလိတ်တိတ်လူချင်းတဲ့ဟာအဲ့ဒါလေဒီနေရာမှာ तू ပါဝင်ချင်းတယ် तू ကောင်းချီးပေးချင်းတယ်လေအိမ်တော်ပြုတ်ခြင်းပေါ်မှာ तू ကစတာလေဒါကြောင့်မလို့ပဒိန်ရင်ဆိုတဲ့စကားလုံးတုံးတယ်ဟာလေလုယာဒါတို့ကျွန်တော်မနာလေတဲ့ခါမှာအရွယ်ရောက်တော့အိမ်တော်ပြုတ်တယ်ပေါ့အရွယ်ရောက်တော့ပွဲလန်းတပြေကျင်းပါတယ်ပေါ့အလေရောက်တော့ဖခင်ကြောင့်မကောင်းတော့ဗန်းကြံထဲမှာလုတ်တယ်ပေါ့အစုံမဲ့ကျွန်တော်လုတ်ကြပါတယ်ဒါပေမဲ့အိမ်တော်ပြုတ်တယ်ဆိုတာကျွန်တော်ကောင်းကောင်းသိရဗဒိန်ရင်ဖြစ်နေတယ်ဆိုတော့မမေ့နဲ့ဗဒိန်ရင်ကဖျက်လို့မရဘူးကာဗနက်ပထမဦးဆုံးတော့ဖခင်သခင်နဲ့လူနဲ့ပြုတ်တဲ့ဗဒိန်ရင်ကဘာလဲသိလားပထမဦးဆုံးပြုတ်တာဗဒိန်ရင်ပြောရအောင်ဘယ်ရလဲဘာဗဒိန်ရင်ပြုတ်လဲဖခင်သခင်နဲ့လူနဲ့แกဥပမာအနောက်နားမှာဆိုရင်အသင်းတော်နဲ့ခရစ်တော်နဲ့အသင်းတော်နဲ့ဘုရားသခင်ခရစ်တော်အဖင်ပရိညင်ပြုလားမပြုလားယုံကြည်သူကိုလေပြုလားမပြုလားကဲဒီညင်းပေးတယ်ဆိုပရိညင်အစ်စ်လို့ပြောလားမပြောလားအေးတူတူပဲပေါ့အဲ့လိုပဲဆာဆာပရိညင်နေဘယ်တစ်ခုရှိလဲစဉ်းစားချင်းဘယ်လောက်သိလဲလို့မေးမယ်တက်ကနော်အေးနဲ့ပထမဆုံးတက်တန်အဖင်ဆိုတော့တက်ကနော်အေးနဲ့ပြုတယ်လူနဲ့sorry လူနဲ့ဖယားနဲ့ဆိုတာတက်တန်အဖြစ်နောက်တစ်ခုကအာဗြဟံအဖြစ်နံပါတ်3ကပြုတယ်ယာကုပ်ဒါအာဗြဟံပဲအာဗြဟံကျတော့ယာကုပ်ကယာအာဗြဟံတူတူပဲအာဗြဟံဆက်လို့အာဗြဟံကတိပရိညင်ကိုယာကုပ်ကဆက်လို့သွားတာဖြစ်တယ်ဒါမဲ့ကဲတင်ချင်းပေးတဲ့ခါမှာခရစ်တော်နဲ့လူနဲ့ဟုတ်လားမဟုတ်လားဟုတ်တယ်နော်ဆိုတော့ဒီအရာတွေပြက်သွားလားပြက်လားမပြက်ဘူးလားဘတော်မပြက်ဘူးဗတိန်ရင်လို့ပြောရင်သင်စိတ်ဆိုးဆိုးမဆိုးဆိုးသင်ဆိုးဆိုးမဆိုးဆိုးဖျားမပြက်ဘူးဒီနေ့ကျွန်တော်ထာဝရအသက်ပေးတာဗတိန်ရင်နဲ့ပေးတာဖြစ်တယ်အာမင်သင်ခရစ်တော်မိမိကဲတင်ပါရှိပြီးယုံကြည်လက်ခံတဲ့ခါမှာထာဝရအသက်ရလားမရဘူးလားရတယ်ဆိုတော့ vartheta အသက်ရခြင်းဟာဘုရားသခင်ရဲ့စိတ်တိုးလိုက်စိတ်ကောက်လိုက်တင်းကိုယူလိုက်ပေးလိုက်လို့တဲ့ဘုရားမဟုတ်ဘူးတင်းက vartheta အသက်ပေးပြီးရင်တခါပဲပေးလိုက်တာ hallelujah တင်းရဲ့အချားထဲမှာကိုလိုကလာလုတ်တဲ့ဂလန်ကဆန်လုတ်တဲ့ဘိန်းစားတဲ့အရက်တော့တဲ့လမ်းပေးမှာမျောလဲနေတယ်ဒါဆိုရင်တေဝါတဲ့ vartheta အသက်မရှုံးသွားဘူးဟုတ်လားမဟုတ်လားဘာဖြစ်လို့လဲတင်းကောက်လို့ပေးတာမဟုတ်ဘူးဗဒိန်ညင်ပေါ်မှာရပ်ပြီးတော့ပေးတာဖြစ်တယ်ဆိုတော့ဗဒိန်ညင်ဆိုလို့ပြောလာလို့ရှိရင်နံပါတ်1ကမပြက်နိုင်မပြက်ရနံပါတ်2ကပဒိန်ရင်လောက်တိုင်းလောက်တိုင်းမှာအသွေးပါတယ်
ပါလားမပါဘူးလားအတွေးပါတယ်အဲ့မှာတက်တက်နဲ့ဟာမပါဘူးတခုပဲဒါပေမဲ့အာဗြဟံနဲ့ဘုရားသခင်နဲ့ဗြိဉ္ဇပြုတဲ့အခါမှာအရေပြားလှီးခြင်းနဲ့ပြုတယ်အတွေးပါလားမပါဘူးလားပါတယ်ခရစ်တော်ရှင်ဘုရားလက်ဝါးကတည်းကအသေးခံတဲ့အခါမှာတင့်အတွက်ဗြိဉ္ဇပြုတဲ့အခါမှာခရစ်တော်ရဲ့အသွေးပါလားမပါဘူးလားပါတယ်ထိုနည်းတူစွာပဲနံပါတ်၄တစ်ချက်ကအိမ်တောင်ပြုခြင်းဟာအိမ်ထောင်နှုတ်မွေလဲမင်္ဂလာဆောင်ခြင်းဟာပရိဉ္ဇဉ်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကဒီ၃ခုကိုအရန်တံပိုးထားပြီးတော့ဒီတစ်ခုကိုကျွန်တော်သိမသိသိမသိစင်းသွင်းတဲ့ခဲမှာနေသွားတယ်ဒီနေ့ဘုရားသခင်ပေါ်ပြပါစေသင်တို့ရဲ့အိမ်တော်ပြုခြင်းကိုဘုရားသခင်ကလေခရစ်တော်အဖြစ်အသွေးတော်နဲ့ရွေးကောက်တဲ့လေတံပိုးထားတဲ့ဘုရားဖြစ်တယ်အာမင်လူလူချင်းချစ်လို့ယူတာပဲဒါပေဘုရားသခင်ရှေ့မှာတစ္ဆာပြုလိုက်ဘုရားသခင်ပါလာလို့ရှိရင်ပဋိဉ္ဇဉ်ဖြစ်သွားတယ်အဲ့ဒီပဋိဉ္ဇဉ်ကအသွေးနဲ့ဆက်ဆိုင်သောပဋိဉ္ဇဉ်လူယောက်ျားနဲ့လူမိန်းမအတူပေါင်းတဲ့ဆက်ဆံတဲ့ဆိုတာအသွေးလေဟုတ်လားမဟုတ်လားအသွေးလေနှစ်ယောက်တူနေတယ်ဆိုတာအသွေးဟုတ်လားမဟုတ်ဘူးလားဆိုတော့အသွေးလို့ပြောလာသောကြောင့်လူယောက်ျားနဲ့လူမိန်းမတွေလည်းဘုရားသခင်အတီးပြုတ်ပေးတာဖြစ်တယ်တင်းဥစရာရှိသလားရှိတယ်တက်တည်ဖြစ်တယ်တင်းဥစရာကမလှုပ်ရှားတတ်မှဆိုလို့မလှုပ်တတ်မှဆိုလို့ performer သူကဥဆောင်ပြီးလှုပ်ပေးပေမဲ့ဘုရားသခင်အယားစိတ်ဝင်စားတဲ့အရာဖြစ်တယ်ဒါတော့အိမ်တော်ပြုတ်ခြင်းကိုဗယံပတာဖြစ်ကြတဲ့ဆန်းမလှုပ်ကြနဲ့အတင်းတော်မှမလှုပ်ကြနဲ့နောက်တစ်ခုရှိသေးတယ်အိမ်တော်ပြုတ်တဲ့အခါမှာမင်္ဂလာဆောင်တဲ့အခါမှာယောက်ျားရှေ့မှာနေတယ်မိမောက်အဖေကခေါ်လာတယ်အာရှလို့ပြောရင်ဘယ်ကောင်းမလဲငါသမီးယူလို့ပြောတော့ပို့ဆိုးရောဘသူရေးလာဘသူအပါတလေတဲ့မေးလာမမေးဘူးလားနော်ကျွန်တော်ပြောပြောပြောကြောအပါတယ်အဖေကပေးလိုက်အဲ့တော့ကျွန်တော်ကြည့်ပြီးတော့တိတ်မကြိုက်ဘူးကွာလို့မတို့အရှင်ဖြစ်နိုင်တာမိမရှိမှနေယောက်ျားလာဒူးလေးထောက်ပြီးတော့မှယူပါဘူးဆိုတော်သေးတာပေါ့နော်ယဉ်ကျေးတယ်လေနော်ဒါမဲ့ယောက်ျားကိုရှိမှထားလားမထားဘူးလားတို့သမီးကိုသူ့အဖေကလက်ကလေးတွဲပြီးခေါ်လာပြီးလာအပ်တယ်။ဘာပြောရလဲ။ကပ္ပောချံဖယားသခင်တီလူမိန်းမကိုခေါ်လာပြီးလူယောက်ျားပေးတယ်။အဲ့တော့ပုံဆောင်တာဖြစ်တယ်။ဟိုအရွယ်လုတ်ပြီးရှောက်သွားတဲ့ဟာကိုပြောတာမဟုတ်ဘူး။အမျိုးစုံထွင်ပြီးတော့မင်္ဂလာဆောင်ပွဲလုပ်ချင်တာလုပ်တာကိုပြောတာမဟုတ်ဘူး။နှစ်ချင်းမင်္ဂလာပေးတဲ့ခါမှာပုံဆောင်တာရှိလားမရှိလား။ပါတီဆန်မင်္ဂလာပေးတဲ့ခါပုံဆောင်တာရှိလားမရှိလား။ရှိတယ်မတရပစိုးပဲပါပါစွတ်ကျဲပဲပါပါအေးကြီးပဲပါပါဂျင်းပေါင်းပြီးပဲကြိုက်တာပါမတရရေထဲမှာဟောလားမဟုတ်လားပြင်ခမီးတော့သားတော့သားရှင်တော့ဘုညိုနာမတော့မြတ်နဲ့ရေထဲမှာတစ်ခါလေးနှစ်ချတာအမြုပ်လက်ပါမချအကုန်မြုပ်စပင်းမွေးတွေပါကြိုင်လိမ့်ကုန်ချလိုက်ပြီးမှပြန်ချလာပြောချင်တာကခရစ်တော် night အသေးခံခြင်းတင်းကြိုခြင်းခရစ်တော် ਨੇ အတူရှင်ပြန်ထမ်းပြောက်ချေကိုပုံဆောင်တာဟုတ်လားမဟုတ်လားရပါလေနှစ်ချင်းခန္ဓာပုံစံပြောင်းလိုက်မယ်ရေဘုံနဲ့ငါးယောက်ပက်ကြမယ်လို့ရလို့ပေါ့ဒါမဲ့တမာကျန်းစာကိုပုံဖော်တာအများကြီးရှိဒီနေ့မင်္ဂလာဆောင်လို့အဲ့လိုလှုပ်တာထုံးစံမဟုတ်ဘူးအဲ့ဒါတဒံဖော်နေတာဖြစ်တယ်အာမင်ဒါကြောင့်မလို့ဘယ်မှာလှုပ်လဲဖခင်သခင်ရဲ့မျက်မှောက်တော်မှာလှုပ်တာဖြစ်တယ်ဒီပွဲကဘုရားသခင်မျက်မှောက်တော်မှာလုပ်တာဖြစ်တယ်။ဒါကြောင့်ကျွန်တော်အနေနဲ့ personally စကားပြောမယ်ဆိုအသင်းတော်မှာလက်ထပ်ခြင်းကအကောင်းဆုံးဖြစ်တယ်လို့ပြောချင်တယ်။ Amen ။ဘုရားသခင်အိမ်တော်ဖြစ်သောကြောင့်အဲ့ဒီအိမ်တော်ဆိုတာသူ့ရဲ့ဝိညာဉ်တော်လှုပ်ရှားတဲ့နေရာဖြစ်တယ်။ချီးမွမ်းရာနေရာဖြစ်တယ်။ဆုတောင်းရာနေရာဖြစ်တယ်။အပြစ်မှာလုတ်တယ်ဆိုတာလုတ်လို့ရပါတယ်။ဟိုဆရာစောမင်းကလည်းအဲ့ဒါမှမှားတယ်။မှားတယ်မှန်တယ်ကိုကျွန်တော်ပြောနေတာမဟုတ်ဘူး။ဟုတ်ပြီနော်။အပြစ်မှာလုတ်ချင်တဲ့လူတွေလုတ်ကြပါ။ဘာမှပြဿနာမရှိပါဘူး။ဒါမဲ့ဆရာသဘောအရဆိုရင်တော့အသင်းတော်မှာအသင်းတော်ရဲ့အောင်မြင်ခြင်းအသင်းတော်ရဲ့နာမနဲ့ဘုရားသခင်ကအတီးပြုတ်ပေးမဲ့ပဋိညာဉ်လုတ်ပေးမဲ့နေရာဟာဘလောက်ရည်ကြည်လဲမိမရဖို့ပဲအိမ်တော်ပြုတ်တာလေယောက်ျားဘက်ကမိမကလည်းယောက်ျားရဖို့ပဲအိမ်တော်ပြုတ်တာဖြစ်ပေမဲ့ဘုရားဘက်ကဘာမြင်လဲဟောဒီကောင်းချီကိုမြင်တာဟာလေလုယာဒီယောက်ျားဒီအချိန်တန်ပြီးဒီယောက်ျားဒီငါနဲ့နေတတ်သောသူဖြစ်တယ်
နေရာယူတတ်တယ်သူစကားပြောတတ်တယ်သူဥဆောင်တတ်တယ်သူကငါအားကိုးတယ်ဒီယောက်ျားကငါမျိုးထည့်ထားတယ်မိမကငါအားကိုးတယ်မျိုးမမရှိတဲ့အစွမ်းတတ်တွေငါထည့်ထားတယ်သူဒီနှုတ်ကပေါ်တဲ့သွားတော့မိမဖြစ်တယ်သူတို့နဲ့ကငါပဋိညင်ပြုတ်တယ်ဒါဆိုရင်ကွဲလို့ရလားကွဲလို့မရဘူးဆိုရင်စကားမဟုတ်ဘူးပဋိညင်ဆိုရင်မကွဲဘူးလို့ပြောတာဖြစ်တယ်ပြန်ပြောမယ်နော်ပဋိညင်ဖြစ်သောကြောင့်ဘယ်တော့မကွဲဘူးဘုရားသခင် kingdom purpose တဲ့မှာအိမ်အောင်ကွဲတာမရှိဘူးလူမှရှိလားရှိတယ်လူမှရှိတယ်ဆိုတော့ဒီနေ့ကျွန်တော်အသက်တာထဲမှာဘုရားသခင် basic ကိုအရင်ဆုံးကျွန်တော်နားလည်ပြီးမှလူရဲ့ပြဿနာကိုကျွန်တော် share ရတာဖြစ်တယ်ဘုရားသခင်ရဲ့အမှန်အကောင်ကျွန်တော်မသိတဲ့အခါမှာကျွန်တော်အသက်တာတွေတိတ်ပြီးတော့ဆုံးရှုံးမှုတွေဖြစ်လာဒီနေ့ဘုရားသခင်ကတင့်ကိုချစ်တော်ကြောင့်တင့်အတွက်အကောင်းဆုံးဇနီးတွေကိုပြင်ဆင်ပေးတယ်အဲ့ဒီဇနီးတွေသူကိုယ်တိုင်ခေါ်လာပေးတယ်ပြီးတော့သူကိုယ်တိုင်ပဋိဉ္ချင်းပြုတ်သောအရာဖြစ်သောကြောင့်လေးချက်တစ်ချက်တည်းမှာအိမ်တော်ပြုခြင်းပါတယ်ပဋိဉ္ချင်းမှာဒါဆိုခရစ်တော်ကအသင်းတော်ကိုချစ်တယ်အသင်းတော်နဲ့ခရစ်တော်နဲ့ဘုရားသခင်နဲ့ကြားမှာပဋိဉ္ချင်းပြုတ်တယ်ခရစ်တော်အဖြစ်အသွေးတော်အဖြစ်သာဝရအသက်ကိုပေးဖို့ရတဲ့ပဋိဉ္ချင်းပြုတ်တယ်အဲ့လောက်ကိုတန်ဖိုးထားတယ်ဒါအသင်းတော်ကိုအရန်တန်ဖိုးထားသောကြောင့်အသင်းတော်ရဲ့ဦးခေါင်းသည်ခရစ်တော်အိမ်တော်ရဲ့ဦးခေါင်းသည်ခရစ်တော်ဒါဆိုအသင်းတော်ကိုတန်ဖိုးထားတဲ့ညီကိုမောင်နှမတွေကိုယ့်ရဲ့အိမ်တော်ကြီးကိုဘုရားသခင်ဘယ်လောက်အိမ်တော်တန်ဖိုးထားလဲကျွန်တော်သိဖို့လိုတယ်အာမင်ဒီနေ့ဘုရားသခင်သင်တို့စကားပြောပါစေဘာကြောင့်လဲသိလားတခါလေးမှကိုကအရလွယ်တယ်လေနိုင်ငံခြားသွားခနေမို့လို့ပေါ့ကောက်ပြီးလက်ထပ်ပြီးတော့ဝုန်းတိုက်ထွက်သွားတယ်လေရှိလားမရှိဘူးလားရှိတယ်ပေါ်ပြီးတယ်ဆရာဆုံးမင်းလည်းသိကုန်လားမသိဘူးသိတာပေါ့အဲဒီကြောင့်နေဆရာမဝင်းနီဆိုအားတော်မအောင်ကြာဘူးလေစနေနေ့မှာ၃ပွဲလောက်ဆွဲချောချာတိန်တိန်တိန်ဘောက်ဆိုဟိုကဒိတ်ထွက်ပြီလေမြန်မြန်ပြေးရတော့မဆိုတော့เนาะလှုပ်ပေးတဲ့ဟာရှိတယ်ဆရာမလည်းပြောပြပူတယ်လေဆိုတော့ဘလို့ပဲပြောပြောအချိန်နေတွေဘလို့ပဲပြောပြောတင်မင်္ဂလာဆောင်ပြီးပြီးဘုရားသခင်၌တစ္ဆာပြုပြီးပြီးဘုရားသခင်ရှေ့မှာတည်တည်တိုင်အောင်ပေါင်းပါမယ်လို့စကားပြောပြီးရင်ဘုရားသခင်ရဲ့ပဒေညင်တင်မှာရှိအာမင်။ဒါကြောင့်မလို့မာလခိကိုဆက်ဖတ်မယ်။အငယ်1515မဟုတ်ဘူး1615ရဲ့ဒုတိယပိုင်းကိုဖတ်မယ်နော်။အပေါ်မှာဘုရားသခင်နဲ့တိုက်တဲ့တော့အမျိုးကိုရှာဖတ်။ Okay ။တို့ဖြည့်၍ကိုယ်စိတ်သဘောကိုချုပ်တီးကြလော့။အသက်ပြိုစဉ်ခါလက်ထပ်သောမယားကိုတစ္ဆာပြဲ့၍မပစ်မာနဲ့။ကြွားခြင်းကိုဘုရားနဲ့အယံမုံ။စပ္ပငယ်16ကျွန်တော်အလိုတူတူဖောက်အောင်တူတူဖောက်အောင်တူတူဖောက်အောင်ဒီနေ့တော့မယားကိုစွန့်ခြင်းအမှုမိမိခင်ပေါ်၌ပြစ်မှားသောအပြစ်ကိုဖုံးအုပ်ခြင်းအမှုကိုငာမုံသည်ဟုဤတေလအမျိုးဤဘုရားသခင်ကောင်းကင်ဘိုးကြီးအရှင်ထာဝရဖယားမိတ်အိမ်တော်ပြက်ချင်းကိုမယားကိုစွန့်ခြင်းအမှုမိမိခင်ပေါ်ကိုပြစ်မှားခြင်းမူကောင်းကင်ဘိုးကြီးအရှင်ထာဝရဖယားမိန့်တော်မူတယ်ငာမုံတယ်ဒါတို့ကျွန်တော်နှလုံးသားကိုစဉ်းစားကြည့်အောင်။သင်ဘုရားသခင်ကိုဘယ်လောက်ချစ်လဲ။စိတ်နှလုံးအကျွမ်းမဲ့ချစ်။သာရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ညံစွာရှိသည်များလည်းချစ်ပြောလားမပြောလား။ပြောတယ်။ဒါဘုရားနဲ့ငါမုန်းနေလို့ပြောတေရောပေါ့။ဒါဆိုဘုရားသခင်မမုန်းတတ်ပါဘူးမေတ္တာတော်ရှင်လေး။ရေးထားလားမုန်းနေလို့။ပြန်မေးမယ်နော်။မုန်းတယ်လို့ရေးလားမရေးဘူးလား။ဒါဆိုသူမှားပြီပေါ့။သူပဲပြောတာမေတ္တာတော်ရှင်ကရုဏာတော်ရှင်ကျေးဇူးတော်ရှင်တစ္ဆာတော်ရှင်အများကြီးပြောတယ်လေနော်မှန်ပါတယ်ဒါသူမုန်းတယ်ဆိုသူနှလုံးသားကိုပြောတာဖြစ်တယ်အိမ်တော်ကွဲတာကိုငါမမြင်ချင်ဘူးကွာငါအသေးကွဲတယ်လို့ပြောတာဖြစ်တယ်ငါနှလုံးသားထဲမှာမင်းပေါ်မှာရှိတဲ့ကြံစီတွေငါအေးလေတဲ့အားလုံးအေးပျော်သွားပြီငါသားရဲလို့ပြောတာဖြစ်တယ်ငါမင်းပေါ်မှာထားတဲ့အကြံစီကြီးတွေအောင်မြင်ဖို့ရန်အတွက်ငါလေတောက်လျှောက်
တတတာနဲ့ကြည်လာခဲ့တာကတိတော်ပေးတယ်ကောင်းချီးပေးတယ်လိုအပ်တာတွေအလုံးမစားမဲ့တာသမီရလာပြီးပြီးမှအခြေအနေကြောင့်အင်းတော်ကွဲသွားတယ်ဆိုငါနှလုံးကွဲတယ်အဲ့နှလုံးကွဲတော့ငါမခံနိုင်ဘူးငါတိတ်မုန်းတာပဲလို့ပြောတာဖြစ်တယ်ဒါဆိုတဲ့အသက်တာအဲမှာအင်းတော်ပြုတ်ခြင်းလို့ပြောလာရင်တည်တည်တိုင်အောင်တစ္ဆာပြုတ်ဖို့ဖြစ်တယ်အဲ့ဒါပြည့်ညတ်မဟုတ်ဘူးပြည့်ညတ်မဟုတ်ဘူးဘုရားနှလုံးကိုတင်တာဖြစ်တယ်အာမင်တော့ဘုရားသခင်ကမုန်းတယ်လို့ပြောလာတဲ့အလုံးဟာဖြစ်တဲ့အပေါ်မှာ तू စိတ်မကောင်းဘူးလို့ပြောတာဖြစ်တယ်။တင့်ကိုမုန်းတာကိုပြောတာမဟုတ်ဘူး။အာမင်။ဆိုတော့ဒီနေ့ကျွန်တော်တာရွေ့နားလဲအောင်တော့အိမ်တော်ပြုတ်ခြင်းကိုဘုရားသခင်ကပါဝင်နေတယ်ဒါမို့မာကုအခန်း30ကိုကျွန်တော်တွားမယ်။မာကုအခန်းကြီး30ဖာအရှိရလာမေးတဲ့စကားရှိတယ်။အငယ်နှစ်ကနေဖတ်။မာကု30ဟုတ်ကဲ့အနှစ်ကနေစဖတ်။ဟုတ်ပြီ။ဟုတ်ပြီ။ဟုတ်ပြီဖတ်ပါ1 2 3ဘုရားသခင်ကဲစဉ်းစားကြောက်ဖာရှေရလာပြီးတော့မေးရောဖာရှေရမောရှိကျောင်းအရန်ပိုက်တာအာဒီမှာတဲ့အိမ်တော်ကွက်လို့မရောမရောပြစ်ချင်းမှုလို့လို့ရလာဆိုတော့မောရှိပါစီစဉ်တလဲလို့မေးလိုက်ကောမောရှိကပြောတဲ့ဖြတ်စာကိုပေးပေးဖြတ်လို့ရတယ်လို့ပြောတယ်မရှုံးအောင်ပေါ့ဖြတ်စီလေးဆိုတော့တတ်တတ်ရပေါ့နော်ဖြတ်စာပေးလိုက်တယ်ဆိုတော့ဖြတ်ဆောက်ပေးလိုက်တယ်လို့ရပါတယ်တဲ့သခင်ခရစ်တော်ဘာမှပြောဘုရားသခင်ဖန်ဆင်းတော်မူစားကမဖြစ်ဘူးနော် तू မောရှိနဲ့ပတ်သက်လို့မောရှိနဲ့ပတ်သက်လို့ तू ဘာမှမဖြစ်ဘူး argue မလုပ်ဒါ तू ဘယ်ကိုသွားလဲ back to the beginning အစဦးနိုင်ကိုပြန်သွားတယ်ဆိုတော့ဒီနေ့တင့်အသက်တာအဲမှာဘဝမှာဘုရားသခင်အစတုန်းကအကြံစီကိုသင်ပြန်ရဖို့ရတဲ့ယေရှုခရစ်လောကကိုကြွလာတာဖြစ်တယ်အာမင်ယေရှုခရစ်တော်ကြွလာတာပြည့်ညတ်တိကျမ်းနဲ့အနာဂတ်ကျမ်းတွေပြည့်စုံဖို့ရတဲ့ဖြစ်တော်ကြောင့်ကျမ်းနေအားလုံးရဲ့အောင်မြင်ခြင်းကိုယေရှုအားဖြင့်ပြန်ရောက်ဖို့တင့်တက်တာတဲ့ကိုပြန်ပြီးတော့မှကဘာဦးတုံးကအရာနဲ့အိမ်တော်ကြီးမှာတာရွေ့ကြီးမတဲ့အရာဘုရားသခင်အလိုတော်ပြန်ဖြည့်စုံဖို့အဲ့ဒီဂရုတော်ပြန်ဝင်ဖို့ရတဲ့ယေရှုကြွလာတာဖြစ်တယ်။ဒါတော့မို့ကဘာဦးအစကဘုရားသခင်ရဲ့လူယောက်ျားနဲ့လူမင်းမနှစ်ယောက်တည်းကိုဖန်ဆင်းတယ်။ဆိုတော့ argue မလုပ်နဲ့ debate လည်းမလုပ်နဲ့ဆရာဒီမှာပြောတယ်ဘုရားသခင်နှစ်ယောက်ဖြန်းစင်းတယ်လို့ရေးထားတယ်။ဆရာဒီမှာပြောတော့တစ်ယောက်တည်းဖြန်းစင်းတယ်လို့ပြောတယ်။ဒါပေမဲ့တစ်ယောက်တည်းဖြန်းစင်းတာလေတကယ်တော့မဟုတ်လား။ပြီးမှနောက်တစ်ယောက်ကိုဆွဲထုတ်ပြီးထပ်ဖြန်းစင်းတာလေ။ဆိုတော့တစ်ယောက်တည်းကပဲလာတယ်ဆိုတဲ့စကားလည်းမှန်တယ်။နှစ်ယောက်ဖြန်းစင်းတယ်ဆိုတော့နားလည်အောင်ပြောတာဖြစ်တယ်။ဟုတ်ပြီနော်။နှစ်ယောက်တည်းသူကဖြန်းစင်းတော်မူ၏။ထို့အကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုဆိုရင်ကိုခင်မိုးနဲ့မိဘတွေထို့သူနှစ်ယောက်တွေတသားတွေကိုဖြစ်ကြလိမ့်မည်။တို့ကြောင့်ဘုရားသခင်တွဲဖဲ့၍တဘိုးတင်တော်မူသောအရာဘုရားသခင်တွဲဖဲ့၍တဘိုးတင်တော်မူသောအရာကိုဘာပြောလဲလူမခွဲနဲ့တဲ့ဒါဆိုရင်စာတန်ခွဲတာလားလူခွဲတာလားစာတန်အရန်လေတယ်တမချန်ကလူမခွဲမခွာစေနဲ့လူခွဲတာမဟုတ်ဘူးတတော်မလို့ကိုနော်မာလခိမှာပြောတယ်စိတ်နှလုံးခိုင်မာလို့မောရှိကစီးရင်လိုက်တာလို့ပြောတယ်အပေါ်မှာရေးထားတယ်ငငမှာယေရှုကလည်းသင်တို့စိတ်နှလုံးခိုင်မာတော့မောရှိတွေထိုပြညာကိုရေးထားသည်တည်းငငမှာစိတ်နှလုံးခိုင်မာလွန်းတဲ့အခါကျတော့ကဲကွာဒါဆိုလို့ရှိရင်တနာပါလေခလေးမလွတ်လပ်ဖြစ်သွားပေးလိုက်ကွာဖြတ်စွာအဲ့ကလေးကကြာပြီးတော့မှတခါတည်းကွဲသလားမပြောနဲ့မာလခိလည်းရောရေးလည်းကွဲတာ
ကွဲတာပဲဝါသနာမကွဲရင်ပဲခင်မမိသလိုဖြစ်လာတခင်ယေရှုကပြန်တင်တယ်ကပါဦးဆောက်ပြန်သွားခိုင်းတယ်ဒီနေ့ကျွန်တော်နားလေပို့ရေးကြည့်အိမ်တောင်ဆိုတာကွဲဖို့ဘုရားခင်ရဲ့ principle တွေမပါဘူးဘယ်ပါမလဲသူ့ရဲ့အကြံစီအရင်ကြည့်တော့ကွဲလို့ရတယ်ဆိုဒီအကြံစီပဲထည့်မလဲအာမင်ဒါကြောင့်မို့သင်တို့အိမ်တောင်ရေးတွေဟာတသက်လုံးပေါင်းရမှာဖြစ်တယ်မော်ဒကားမပေါင်းတက်ဘူးလိုင်စင်ရသွားတယ်ဟိုတိုက်ဒီတိုက်နဲ့ဖြစ်လားမဖြစ်ဘူးလားဖြစ်လားမဖြစ်ဘူးလားဟမ်ဘာမှပြီမှဆိုရတယ်လေအကြံဖန်လုပ်ပြီးလိုက်စီရလို့ရလေကားမပေါင်းတက်ဘူးအဲ့တော့ဟိုထိုးဒီထိုးပါကီများတိုက်လို့ရှိရင်ဓာတ်တိုက်တွေပါကိုတိုက်ပစ်တာမောင်းလို့ရလားရတယ်ပိန်လေးပြီးတော့တောက်လျှောက်မောင်းတာနောက်ဆုံးပြီးတအားတိုက်တယ်ဒုံပျက်စီးသွားတယ်ဘာလုပ်လိုက်လို့ရလဲ right offအမိုက်ပုံးပြစ်ပလိုက်ရတယ်ရလားမရဘူးလားဒါပေမဲ့သင်မိန်းမကိုလှုပ်လို့ရလားရလားမရဘူး right off သွားတော့မယုံကြည်သူညီကိုတယောက်ကယုံကြည်သူဖြစ်လာတော့သူကဟာလေလုယာသူကကလေးမလေးကိုချိန်တာပေါ့ယုံကြည်သူခရိယာမလေးကိုသူချိန်ပေါ့ချိန်တော့သူ့မိန်းမယူတော့ပြစ်လိုက်ပြမတွေ့ခရိယာယုံကြည်သူမှတော့ရည်စားလို့ဘုရားသခင်ကမညီတော့တဘိုးမထမ်းရောက်လို့ပြောထားလို့အလလမစိုးတော့လှင်နေလှင်နေသူကတခါလေး one set ပေါ့နော်သူခရစ်တော်ယားဒီမိမောသူပယ်လိုက်ပြီးတော့အစ်စ်ပြန်ယူပြီးတော့အဲ့ထောက်ပါပါလာတာတမကျန်တာတင်လာတာမသိဘူးနော်မသိဘူးဒါပေမဲ့တချို့ကလှုပ်တယ်အကွက်ချတာပေါ့နောက်မိမရပါမည်အချင်အောင်ဂျူးတွေအကုန်လုံးဒီတိုင်းပဲအဲ့ချိန်တော့အများဆို scholarly ရေးတာအများကြီးရှိတော့မနော်လေးလာတဲ့တော့ဆိုရင်တီးလို့အိမ်တော်ကွဲတယ်ဆိုတာလေဘာမှမဆိုင်ဘူးမိမကမနေ့အစိုးရထားလို့အိုးတွေပဲကလုံကလန်ကလန်ကြားလို့ရှိရင်လည်းကွဲတယ်ထမင်းစားကနေထမင်းကအရန်ပူတယ်ဆိုပြီးမှလည်းကွဲတယ်အစုံပဲဟိုကွဲချင်တဲ့ကွဲတာဖြတ်စာပြီးကွဲလို့ရတယ်ဆိုတော့ကွဲပြစ်တာပေါ့ဘာလို့နောက်မိမလိုချင်လို့လေနော်ဆိုတော့နောက်မိမရဖို့အတွက်ပထမတစ်ယောက်ကွဲကွဲသွားတယ်ဆိုတော့ဒါကလမ်းကြောင်းဖြစ်သွားတယ်တော့ဒီနေ့များစွာသောလောကမှာ constitution နဲ့လုပ်ပြီးမှလမ်းကြောင်းတွေလုပ်တာရှိလားမရှိဘူးလားရှိလားမရှိဘူးလားတော့လူယောက်ျားနဲ့လူမိန်းမနှစ်ယောက်ထီးကိုဖန်ဆင်းတယ်အဲ့ဒါသိရမယ်လူယောက်ျားလူမိန်းမနှစ်ယောက်ကိုဖန်ဆင်းတယ်ဒါဆိုလူယောက်ျားလူယောက်ျားကိုဘုရားသခင်အတည်ပြုလားဘုရားကြောင်းမှာတန်တတန်တန်တတန်တန်တတန်တန်ဒီမှာလာပြီးတော့မှတေးဥဆရာဇော်မင်းရဲ့လက်ထပ်ပေးတယ်ဘုရားအတီးပြုတ်မလားမပြုတ်လားအေးဆရာဇော်မင်းလက်ထပ်ပေးတာအတီးပြုတ်မလားမပြုတ်လားတေးချာမင်းနဲ့တော့ယောက်ျားကြီးနှစ်ယောက်နှကမ်းမွေးကြီးနဲ့တန်တတန်တန်တတန်ဆိုတယောက်ကကဝင်ဝဲတယ်တယောက်ယောက်ျားလိုက်ဒီမှာလက်ထပ်ပေးဆရာသမီးကောင်းကြီးတွေပေးပြီးရေးလဲတယ်မင်းတို့ကလည်းအလုပ်တက်တယ်ဒီမှာပေါ်လေနော်ဖះရခင်အတီးပြုတ်မလားမပြုတ်လားဘာလို့လဲဖះเจ้าမလေးဖះနာမလေးကောင်းကြီးပေးလိုက်သေးတယ်အမွဲလာလိုက်သေးတယ်အတီးပြုတ်လားမပြုတ်လားလုံးဝမပြုတ်ကွန်စတီကျူရှင်းမကလို့ဘာဖြစ်ဖြစ်ဖះအတီးပြုတ်တာလူယောက်ျားလူမိန်းမဖះသခင်၌ပဲပြုတ်တယ်အာမင်အမှုတော်ဆောင်နေဖြည့်တတ်ရမယ်တစ်ချိန်တိုင်းဒီမှာပြဿနာရှိလိမ့်မယ်ဒီနိုင်ငံမှာရှိတယ်ယိုတယောက်မှမရှိဘူးဟာလေလုယာပဲအေးဆေးပဲကိုကတော့ဒါမဲ့တင်သွားပေးမယ်လူမိမလူမိမဒီမှာလာပြီးတော်တော်လုံးနေရှိမင်းတို့ပါလက်ခုပ်တီးပေးရမှာဒါမဲ့ဖះလုံးဝအတီးမပြူအဲ့ကိစ္စဖះအတီးပြူတာပါလေလူယောက်ျားနဲ့လူမိမဖះသခင်ကိုယ်တိုင်ဆုံးဖက်တာဖြစ်တယ်ဟာလေလုယာဆိုတော့လူယောက်ျားဖြစ်ကြောင်းကိုတက်တည်ယူလာခဲ့မွေးစည်းရယူလာခဲ့ယိုးတရားမှာဆိုမွေးစည်းရတခုအပြင်မှာတွေ့တာတခုအများကြီးဖြစ်နေပြီနော်ဗမာပြည့်ရူတွေလာလာပြီးတော့ဖြတ်ကြတယ်ဗမာပြည့်လာတော့မစ္စတာအပြန်ကြတော့မစ္စတာမဟုတ်တော့ပြန်သွားတာမရှိဘူးအိုခစ်တွေစကုန်ပြီအမေရိကာအော်စတြေးလျယောက်ျားချင်းလက်ထပ်လို့ရတယ်လေမိန်းမချင်းလက်ထပ်လို့ရရလားမရဘူးလားရသွားပြီချက်ကနှစ်နှစ်ကသူတို့ approve လုပ်တယ်ဒီဇင်ဘာမှာပေါ့အကြီးကျယ်ဆိုတောင်းပေမဲ့ဒီနိုင်ငံအခုမှလုပ်လိုက်တယ်အမေရိကာကတော့အိုဘားမားရှိတဲ့အချိန်မှာဖြစ်သွားတယ်ဘုရားခင်အတူပြုတ်လားမပြုတ်ချက်ရှိတွေအရင်ခက်ခဲသွားတယ်နော်ရက်တရတာသင်တို့ဘိုင်လောတွေဆွဲရတယ်
ဘယ်လိုလုံမလဲညာလုံမလဲကို့အတင်းသားကိုပဲလက်ထပ်ပေးရမယ်ဆိုရယ်ဖြစ်လာကို့အတင်းသားမဟုတ်ရင်ဘယ်သူမှလက်မထပ်ပေးဘူးအဲ့လိုပဲလုပ်ကုန်ရတယ်ဘာလို့ဆိုကို့အတင်းသားမဟုတ်တဲ့သူကလာတောင်းရင် तू ကယောက်ျားနှစ်ယောက်ဆိုလို့ရှိရင်လက်ထပ်မပေးဘူးလို့ညင်းလို့မရဘူးလေတရားစွဲခါမှာအဲ့တော့ तू ကဘိုင်လော့ရှိပါတယ်ကျွန်တော်အသင်းတော်တင်းသားအရင်ကိုပဲလက်ထပ်ပေးခွင့်ကျွန်တော်ပေးထားတာအဲ့ဒါလည်းညင်းရတယ်သူကလူလဲပြန်လို့ယူရတယ်ဆိုတော့အသင်းသားမဟုတ်တဲ့ကောင်တွေကလည်းအသင်းသားတွေမှာလက်ထပ်လို့မရပြန်ဘူးဒါတွေလည်းပြန်ရှိအမျိုးမျိုးပေါ့ဒါတွေကစာတန်းရဲ့လှည့်ခွက်တွေဖြစ်ဒါဆိုယောက်ျားချင်းမိထုံပြုတ်တဲ့သူတွေရှိလားမရှိလားတမန်ကျမ်းစာထဲမှာဘုရားသခင်ချစ်လားချစ်တယ်အပြစ်ကိုမုန်းတာလူကိုချစ်တယ်ပြန်ပြောမယ်နော်ယောက်ျားချင်းမိထုံပြုတ်တဲ့သူတွေရှိလားမရှိလားသူတို့ကိုဘုရားသခင်မချစ်ပဲမဟုတ်ပါဘူးချစ်ပါတယ်အပြစ်သားပဲအပြစ်သားချစ်တယ်ဒါပေမဲ့အဲ့ဒီအပြစ်ကိုမချစ်ဘူးဟုတ်ပြီလားဒါပေမဲ့ယုံကြည်သူတော့အဲ့ဒါမပါစေချင်ဒါတော့ပါစေဒါပေမဲ့မယုံကြည်သူကိုပြောတာဖြစ်တယ်ကြည့်အဲ့ဒီချမ်းပိုက်ကိုကျွန်တော်ကြည့်မယ်တိကောအခန်းကြီး6တိကောအခန်းကြီး6အငယ်ကိုဖတ်တိကောအခန်းကြီး6အငယ်ကိုကဲဘုရားသခင်နိုင်ငံတော်ဆို kingdom ကိုပြောတာဘုရားသခင်နိုင်ငံတော်တည်ထောင်ပါစေတော့အလိုတော်ဒီကောင်းမွေးပြဆိုတော့တင့်ကိုအဲ့ဒီအရာသားတွေကိုလောကမှာခံစားတဲ့ kingdom ကိုပြောတာဖြစ်တယ်ဟုတ်ပြီနော်ဆိုတော့ယောက်ျားချင်းမိထုံပြုတ်သောသူဟာနိုင်ငံတော်တဲကိုဝင်ခွင့်မရှိကယ်တင်ရှင်ကိုပြောတာမဟုတ်ဘူးဟုတ်ပြီလားကယ်တင်ရှင်ကိုပြောတာမဟုတ်နိုင်ငံတော်ရဲ့အရာသားကိုမခံစားရအောင်ဒါဆိုဘုရားသခင်ဆက်ဆုပ်ရွှေရှာခြင်းရှိလားမရှိဘူးလားအဲ့ဒီအလုတ်လုတ်ခြင်းကိုအဲ့ဒီအပြစ်ကိုကြိုက်လားမကြိုက်ဘူးလားလုံးဝမကြိုက်ဘူးပြီးတော့မှယောမအခန်းကြီး1ကိုကြည့်ယောမအခန်းကြီး1အငယ်29ခုနှစ်ဖာယောကဲယောက်ျားတို့ဒီလဲမိမနဲ့ဆက်ဆံခြင်းပဂတိထုံးစံကိုစွန့်၍အချင်းချင်းကိလေသာစိတ်ပူသည်ဖြင့်ရှက်ကြောက်ဖွယ်သောအမှုကိုယောက်ျားချင်းပြုလျက်မိမိတို့မှားယွင်းခြင်းအလျောက်အပြစ်ဒဏ်ကိုခံရကြ၏ဆိုတော့ဘုရားသခင်ကသူ့ရဲ့ principle ဖြစ်တဲ့လူယောက်ျားလူမိမကိုပဲအတီးပြုတာဖြစ်တယ်ဟုတ်ပြီလားလူယောက်ျားနှစ်ယောက်ရောက်လာတယ်တပုံစံနဲ့လှုပ်တယ်ပတ်စံနဲ့အများကြီးပေးတယ်အသင်းတော်ကပါ constitution ဆွဲပေးလိုက်လေဘုရားအတည်မပြုတော့ဘုရားအတည်ပြုတာနဲ့မပြုတာဟာသူ့ရဲ့ qualification ကလူယောက်ျားလူမိန်းမဘုရားသခင်ပဋိညာဉ်ပြုတဲ့အပေါ်မှာပဲဒါတော့တင်တို့အိမ်တော်ပြုတာအရန်ဘုရားသခင်နှစ်သက်တာဖြစ်တယ်အာမင်တော့အိမ်တော်မပြုရသေးတဲ့သူတွေနှစ်သက်ခြင်းကိုသွားကြပါဘုရားသခင်နှစ်သက်ခြင်းဆိုတာတင့်ရဲ့ကောင်းချီးမင်းတော့မှာရှိလားမရှိလားဒါဆိုဘုရားသခင်ကဒီနေရာထဲမှာကောင်းချီးပေးခြင်းတော့ကြောင့်တင့်ကိုအဲ့ဒီအိမ်တော်ပြုတ်ချို့မခွဲမခွာစေနဲ့ဆိုရဲစကလုံးကိုတုံတာဖြစ်တယ်။ပဋိညင်ဖြစ်တော့ကြောင့်မခွဲမခွာစေခြင်းဘူး။ပြီးတော့မှသူ့ရဲ့နှလုံးသားဖြစ်တော့ကြောင့်မခွဲမခွာစေခြင်းဘူး။ငယ်ရွယ်စေမှာရထားသောအရာဖြစ်တော့ကြောင့်မခွဲမခွာစေခြင်းဘူး။တုတ်တန်ချံတုတ်တန်ချံအောင်ကြောတစ်ချက်လေးပြောချင်တယ်ဒီနေ့တနေ့လေးပြချင်နော်ခန်းချင်းငါအငယ်15လေးဖတ်တုတ်တန်ကြအခန်းချင်းငါအငယ်15လေးစဖတ်ရအောင်
သူသည်ကောင်းပြီဆိုတော့ဘုရားသခင်ကတင့်ကိုဇနီးတဲ့ပေးခြင်းအမှုဟာအင်မတန်မှတာယာတဲ့လှပတဲ့ခင်မွန်းတဲ့ပေးခြင်းဟာအင်မတန်တာယာတဲ့လှပတဲ့အဲ့ဒီအရာတွေမှာနေပြီးတော့ပဲအဲ့ဒီဘောင်ထဲမှာပဲနေဖို့ဖြစ်တယ်။နောက်ထပ်တယောက်ကိုသွားဖို့မဟုတ်ဘူး။တခြားအပြင်ကသူသွားဖို့မဟုတ်ဘူး။ယောက်ျားချင်းမဟုတ်ဘူး။မိန်းမချင်းမဟုတ်ဘူး။ဒါကြောင့်မလို့ तू ကဗဒိန်ကြီးကိုပြုတ်တယ်။ငါကိုယ်တိုင်တီထောင်တဲ့ဗဒိန်ကြီးဖြစ်တယ်။လူဖျားသခင်တီထောင်သောစုံဖက်တော်မူသောအရာလို့ပြောတယ်။တချို့အတင်းသားလေးတွေပြောတာပေါ့ဆရာကျွန်တော်တို့ဆရာပဲမင်္ဂလာဆောင်ပေးတာလေဂုံယူတယ်လေဆရာဇော်မင်းမင်္ဂလာဆောင်ပေးဆိုသူဂုံယူပြီလားနှုတ်ဆက်တာရှိတယ်ဒီတစ်ခေါက်ကျွန်တော်အမေရိကမေလဂျူနာကျွန်တော်သွားတဲ့ခါမှာဇနီးမောင်နှံလေးပြေးလာပြီးတော့မှလာနှုတ်ဆက်ဆရာလေအော်တွေ့တော့ဝမ်းသာလိုက်တာဝမ်းသာလိုက်တာဝမ်းသာလိုက်တာကျွန်တော်လည်းဝမ်းသာတယ်ဝမ်းသာတယ်ဝမ်းသာတယ်ဆရာမမတ်မိဘူးလားဘာလဲဆရာပဲလက်ထပ်ပေးတာလေအိုးဟုတ်လားဟိုကျွန်တော်လက်ထပ်ပေးတာတော့ဟုတ်ပါဒါပေမဲ့တခါလေကျတော့တို့ကနိုင်ငံခြားလာတယ်မြို့သူပြဗမာပြလာတယ်ဒီမှာရှိပြီးတော့လက်ထပ်ပေးပြီးတော့ပြန်သွားတာလေနော်နောက်ပိုင်းကျတော့တို့ဘယ်ချင်းပြန်သွားလဲဘယ်ချင်းရောက်သွားလဲဘာညာမသိဘူးလေနော်ကိုကမသိဘူးဒါပေမဲ့ဓာတ်ပုံရှိတယ်အာဓာတ်ပုံရိုက်ထားတယ်စီးရင်ရှိတာတော့ဒါအသင်းတော်မှာသူ့ရဲ့ program နဲ့မထည့်ထားတာပေါ့နော်ဒါပေမဲ့ကိုကစကားနဲ့မမှတ်မိဘူးလေနော်ဘယ်မှာတွေ့လို့ဘယ်မှာတွေ့မှလည်းမသိဘူးဒါတို့ကတော့လာပြီးနှုတ်ဆက်ပေးတာတော့ဆရာဇော်မင်းလက်ထပ်ပေးတယ်ဆိုတော့အဲဆရာဝမ်းသာတယ်ခလေးလေးရပါပြီတယောက်ရှိတယ်နှစ်ယောက်ရှိအစုံပဲပေါ့နော်သူတို့မှလာပြီးတော့ပြောတာဆိုတော့အရင်ကောင်းတာကောင်းကြီးပေးတယ်ဒါပေမဲ့အရေးကြီးတာကဘုရားသခင်ကိုယ်တိုင်ပဋိညင်ပြုတ်ပေးတာဖြစ်တယ်ဘုရားသခင်ကိုယ်တိုင်စုံဖက်ပေးတာဖြစ်တယ်လို့သင်ခံယူထားရင်ဘုရားကတင့်ရဲ့မင်္ဂလာဆောင်ပွဲကိုကတိပြုထားတာဘုရားကတင့်ကိုစုံဖက်ပေးတာနည်းနည်းတော့မှမဟုတ်တာကျွန်မမပြီးမှဆိုရှိတယ်လေနည်းနည်းအစားရှိတဲ့လူတွေပါဆိုတဲ့မှာဝန်ကြီးချုပ်တို့ဘာလို့ခေါ်ပြီးတော့မှမဲလာကောင်းကြီးပေးတာတခါတပ်ပုတ်ကြီးကထားပြီးဒီဝန်ကြီးကသူ့ကိုကောင်းကြီးပေးသွားတယ်။ဘာညာပေါ့နော်။အဲမင်္ဂလာစကားလေးပြောသွားတယ်ဆိုအရန်ခုံယူပြီးကြီးတွေကတာ။ဒါကျွန်တော်တို့အဲ့လောက်မခုံယူနော်။တော့ကိုယ့်ရဲ့အိမ်တောင်ပြုတ်တဲ့အချင်းဟာတမန်ကရှန်ကပြုတ်မိရင်လဲပြင်ဒီနေ့အကြောင်းမျိုးမျိုးကြောင့်မလေးရှားမှကျွန်တော်မြင်မြင်လေးပြုတ်လဲရတယ်ဖြစ်နိုင်တယ်ဟိုမက်ဆောက်မှာကင်တဲ့မှာပွဲချင်းချင်းလေးလုတ်ပြီးတော့မှလက်ဖေးလေးတိုက်ပြီးတော့မှနော်လူကြီးလေး၃ယောက်ခေါ်ပြီးကောင်းကြီးပေးပြီးတော့နေခဲ့တယ်ဒါပေမဲ့အဲ့ဒီမှာဘုရားရှိတယ်ဟာလေလုယာတင့်ကိုဘုရားသခင်အတီးပြုတ်ပေးတယ်ဆိုတဲ့ဂုံယူခြင်းနဲ့တရက်တရားမှာဖြစ်တယ်တင့်ပွဲကြီးတာသေးတာအရေးမကြီးဘူးဘုရားသခင်ပါတယ်ဘုရားသခင်တီထောင်တာဖြစ်တယ်ဘုရားသခင်ကိုယ်တိုင်စုံဖက်ပေးတာဖြစ်တယ်ဆိုတဲ့အရာကိုတကယ်ခံယူထားရင်အေးမေပွဲကြီးတာကျွန်တော်စီမှာရှိတယ်လေပြောတယ်အတင်းသူတင်းသားတွေဒီခါလေးမှာ
နေငေါ့တမိပဲပင်ပိုးရတာပဲမရှိဘူးဟာလေလုယာကျွန်တော်လည်းတမိပဲ၃ယောက်ရှိတယ်ဘုရားသခင်ကအသင့်တော်ဆုံးပေးတာဖြစ်တယ်အာမင်ဒါပေးတဲ့၃ယောက်အသင့်တော်ဆုံးပေးတာဖြစ်တယ်ဒါ၄ယောက်ရှိတယ်ဒီမှာအမှုတော်ဆောင်တယောက်ဟုတ်တယ်နော်ဒါယူပဲ၄ယောက်ဟုတ်တယ်နော်ဒါတော့တမိရကနေတဲတဲလေးကျန်သွားတယ်ဆိုတော့ချားဘူးတယ်ဆိုတော့ဘုရားသခင်ကသင့်တော်တဲ့အရာကိုပွားများစေတဲ့ဘုရားဖြစ်တော်ကြောင့်သူကိုယ်တိုင်ပရိညင်ပြုတ်ထားတာကျွန်တော်နားလည်ဖို့ရည်ကြီးတယ်။အဲကြောင့်အားလုံးမတ်တထားရအောင်ဖျက်သိစီ။တဲ့အိမ်တော်ကြီးဟာဘုရားသခင်ပရိညင်ပြုတ်တာဖြစ်တယ်။ကိုယ်စရီးတဲ့ကိုကြိုက်တာလက်ကြိုက်တာ။စရီးတဲ့ရဲ့ခင်မုတ်တဲ့လက်မောင်းတွေပြန်ကြိုက်တာ။ဒီနေ့တင်တို့ကိုဘုရားသခင်စုံဖက်တာဖြစ်တယ်။အာမင်။ဘုရားသခင်ကစိတ်ဝင်စားသောကြောင့်သူကိုယ်တိုင်ဆင်းလာပြီးတော့မှအဲ့ဒီပွဲမှာပါဝင်တယ်။အဲ့ဒီပဋိဉ္ဇီကိုသူကိုယ်တိုင်ငါကိုယ်တိုင်ဂတိပေးထားတာဖြစ်တယ်စုံဖက်တော်အရာဖြစ်တယ်လို့ပြောတယ်ဘုရားသခင်စုံဖက်တော်မူသောအရာကိုလူမခွဲမခွာစေနဲ့အာမင်ဒါဆိုကျွန်တော်လက်တွဲပြီးတော့မှဘုရားခံမှာခဏလေးဆက်ကြရအောင်ပြန်ပြီးတော့ recommit လို့ခေါ်တယ်နော်ဘုရားရှင်ယေရှုတင်တယ်ဒီနေ့ကျွန်တော်ဇနီးတဲ့ကိုရရှိပေးတော့ကြောင့်ကဘာပေါ်မှာမိမတွေအများကြီးရှိတယ်။ဒါပေမဲ့အသင့်တော်ဆုံးဇတိတွေကိုကျွန်တော်ပေးတာဖြစ်တယ်။ခင်မုတ်တွေဆုတောင်းဖို့လိုတယ်။ထွန်းနီတစွာပဲဇနီးတွေဘက်ကလည်းယောက်ျားတွေအများကြီးရှိပေမဲ့အသင့်တော်ဆုံးခင်မုတ်တွေကျွန်မတွေပေးတာဖြစ်တယ်။ကိုတော့ကျေးဇူးတယ်။ကိုတော့အတီးပြုတ်ထားတယ်။ပဒိန်ကြီးနဲ့ကျွန်တော်ဇနီးမောင်နှံအတီးပြုတ်ထားတာကိုတော့ဖြစ်တယ်လို့သင်ယုံပြီးတော့စကားပြောဖို့အားပေးခြင်း။တမင်လောက်ချင်းယူအောင်